မင်္ဂလာပါစိန်ကိုလာပြီးတော့တိုင်မြင်ကြရတယ်မိကြတဲ်မိကိုနေတဲ့ကနေပြီးတော့အလုံးနဲ့ပတ်သက်တဲ့ energy အကြောင်းကိုစိန်ကဒီနေ့ရှင်းပြခြင်းပါတယ်စိန်ကတော့လူတွေရဲ့ဘဝမှာသူတို့ဖြစ်ချင်တဲ့ကောင်းမွန်တဲ့အရာတွေဖြစ်အောင်လူပေါင်းများစွာကူညီပေးနေတဲ့ life coach and trainer Dr. Seinn ဖြစ်ပါတယ် အဲ့တော့အလုံးနဲ့ပတ်သက်ပြီးတော့စိန်ကိုနှစ်မျိုးနှစ်စားလာပြောလို့ရှိတယ်။လက်ရှိအလုံးမှာဒီထက်ပိုပြီးတော့အောင်မြင်ချင်တာထိတ်ဆုံးကိုရောက်ချင်တာဆိုပြီးတိုင်ပင်တဲ့လူတွေရှိတယ်လို့အခုအနေအထားအရာစားဝတ်နေရေးအရာတခြားတစ်ခုကိုလုပ်နေရမယ်လဲဝါသနာပါတဲ့အလုပ်ကိုအမြန်ဆုံးအစပြုချင်တဲ့အကောင့်ထဲပေါ်ချင်တယ်။အဲ့ဒီအတွက်အလုံးအပေါ်မှာကိုယ့်ရဲ့ energy ကိုဘယ်လိုထားရမလဲဆိုတာကိုစိန်ကိုမေးချပါတယ်။အဲ့တော့စိန်ရဲ့ energy ပေါ်မှာအဓိပ္ပာယ်ဖွင့်ဆိုချက်ကတော့ ကိုလောက်တဲ့အလုပ်ကိုကိုကတကယ် energy ကောင်းခြင်းရဲ့အဲ့ဒီအလုပ်ကိုယူသွွားချစ်ရမှာဖြစ်ပါတယ်အင်္ဂလိပ်လိုဆိုရင် passionate ဖြစ်တယ် passion ဖြစ်တယ်လို့ခေါ်ပါတယ်မြန်မာလိုဆိုရင်ချစ်တယ်ဒီထက်ပိုပြီးလေးလေးနက်နက်ပြောရရင်ယူသွွားနေရမယ်မလောက်ရရင်မနေနိုင်အောင်ဒီအလုပ်ကိုချစ်ပြီးတော့စိတ်ဝင်စားတဲ့အခါကျရင် ဒီအလုပ်ဒီအောင်မြင်ပါတယ်အဲ့တော့ချစ်တယ်ဆိုရင်စိန်းတို့ကပြန်ပြီးတော့စဉ်းစားကြည့်ရအောင်စိန်းတို့ဒီချစ်သူတွေစိန်းတို့အိမ်တောင်ဘက်တွေဆိုရင်စိန်းတို့ချစ်တယ်စိန်းတို့ရဲ့မိဘစိန်းတို့ရဲ့သားသမီးစိန်းတို့ချစ်တဲ့တငယ်ချင်းတွေရှိတယ်အဲ့တော့စိန်းတို့ချစ်တဲ့လူတွေဆိုရင်စိန်းတို့ဘာလုပ်လဲဆိုရင်အချိန်ပေးရပါတယ်အဲ့တော့အချိန်မပေးလို့မရဘူးစိန်းတို့ချစ်တဲ့လူတွေကိုစိန်းတို့တွ
allow de go, shoot to swatch yame, shoot to swatch it desura, the name Nasalina ima, go wadana bado, go out mintendo, allow de go, a chain palau baby, nadi, lonely lesurane, a nyaji, the signare. And all saying, kuna, leshi aloma, out mintende, bobi, or taste on young tennesure. ဥစ္စာကိုစိတ်အရေးဆုံးရှင်းပြပါမယ်ဥပမာကိုလက်ရှိလုပ်တဲ့အလုပ်ကကိုအရှောင်းတစ်ခုခုရှောင်းနေထားပါတော့เนาะကိုအွန်လိုင်းရှော့ပင်းပဲဖြစ်ဖြစ်ကိုဒီစေးစာမားကတ်တင်းပဲဖြစ်ဖြစ်ကိုကုမ္ပဏီမှာပဲဖြစ်ဖြစ်ရှောင်းနေထားပါတော့အဲ့တော့ရှောင်းနေဆိုပြီးတော့ကိုရောင်းနေပစ္စည်းကိုရောင်းနေအလုပ်ကိုကတနေ့မှတစ်ခါနှစ်ခါလောက်တာဝန်ကြီးကြည့်ရတနေ့မှတစ်ခါနှစ်ခါလောက်တာဝန်ကြီး
ဒီနေ့လောက်စီရရှိအလုပ်တွေပြီးသွားတယ်ဒါမှမဟုတ်ကိုဒီကတ်စတမာနဲ့စကားပြောနေရမယ်လို့ဆိုလိုတာမဟုတ်ဘူးတကယ်လို့ကိုကဥပမာကိုကဒီနေ့ post ကိုတင်မယ်ဆိုတဲ့ဥစ္စာကပြည့်သွားပြီဒါမှမဟုတ်ကိုဒီကတ်စတမာတွေနဲ့စကားပြောပြီးသွားပြီဆိုရင်တောင်မှဒီနေ့လောက်စီရအလုပ်မရှိဘူးဆိုရင်တောင်မှအဲ့ဒီပစ္စည်းနဲ့ပတ်သက်တဲ့အကြောင်းလေးလာတာမျိုးအဲ့ဒီပစ္စည်းနဲ့ဆက်ဆက်တဲ့
ော့တင်တန်းတွေမှာတက်တာဘာမှလုပ်စရာမရှိရင်တောင်ကိမ့်မုံဒီဇိုင်းတွေကိုထိုင်ကြည့်နေတာစသဖြင့်ဒီအလုံးနဲ့ပတ်သက်ဆက်ဆက်သောအရာတွေကိုကိုက24နာရီမှာတရက်မှာအနည်းဆုံးဘလောက်ကိုအချိန်ပေးမယ်ဆိုတာကိုနေတိုင်းနေတိုင်းလုံဆောင်မှသာဒီအလုံးကမြန်မြန်အကောင့်ထဲပေါ်နိုင်မှာဖြစ်တယ်ဒီအလုံးရဲ့ energy နဲ့ကိုနဲ့နှိစက်မှာဖြစ်ပါတယ်အဲ့တော့စိန်းတို့အလုံးတွေအောင်မြင်ခြင်းရင်ကိုဝါသနာပါတဲ့အလုံးတွေအမြဲဆုံးအစပြိုးချင်ရင်စိန်းတို့ရဲ့ဒီအလုံးရဲ့ energy နဲ့ထပ်တူကြဖို့ဒီအလုံးတွေပေါ်မှာချစ်ခင်စွာယူသွနေမှာရပါမယ်အချိန်ပေးမှာရပါမယ်အဲ့တော့စိန်းတို့ရဲ့ရည်မှန်းချက်ရှိမယ်စိန်းတို့ကဒီနေ့ကိုဒီနေ့အချိန်မပေးမိဘူးပေါ့ထားပါတော့ဒီနေ့ငါအချိန်မပေးတော့ပါဘူးတရက်လောက်မပေးလို့လည်းဘာမှမဖြစ်ပါဘူးလို့တွေးရင်ဒီနေ့မှာ 0.00005% အဲ့ဒီအလုပ်ကိုအချိန်မပေးရင်တော့နောက်တစ်နှစ်နေရင်နောက်သုံးနှစ်နေရင်ကိုရည်မှန်းထားတဲ့ရည်မှန်းချက်နဲ့ကိုရဲ့တကယ်ရောက်နေရတာကဒီလိုမျိုးလုံးဝကိုလမ်းချောင်းလွဲသွားမှာဖြစ်ပါတယ်အဲ့တော့ဒါတောင်ဒီနေ့မှာ 0.0005% အချိန်မပေးတာဆိုရင်တောင်မှစိမ်းပြောတယ်လို့မျိုးရည်မှန်းချက်နဲ့တကယ်မှန်းထားတဲ့အချိန်မှာရောက်တဲ့ကိုရဲ့တကယ်ရတဲ့ရလက်ကအဲ့လောက်ကိုစန့်ကျင်ဘက်ကလို့ကွာခြားသွားမှာဖြစ်ပါတယ်အဲ့တော့ကိုရဲ့လက်ရှိအလုပ်မှာအောင်မြင်ချင်တာပဲဖြစ်ဖြစ်ကိုဝါသနာပါတဲ့အလုပ်ကိုအစပြိုးချင်တာပဲဖြစ်ဖြစ်ဒီအလုပ်နဲ့ကိုနဲ့energy တူချင်တယ်ဒီအလုပ်ပေါ်မှာကိုယ့်ရဲ့ energy ကောင်းချင်တယ်ဆိုရင်ကိုဟာတနေ့ကိုဘလောက်ဆိုပြီးအချိန်သတ်မှတ်ပြီးတော့နေတိုင်းနေတိုင်းယူသွစွာချစ်ခင်စွာအချိန်ပေးဖို့လိုပါတယ်လို့ပြောချင်ပါတယ်အလုပ်ပေါ်မှာထားတဲ့ energy ဟာအလုပ်အပေါ်မှာချစ်ခင်စွာယူသွမှုပါပဲအဲ့တော့ဒီ video လေးကအများကြီးအကျိုးရှိမယ်လို့ယုံကြည်ပါတယ်ကိုယ့်ရဲ့လုပ်ဖို့ကိုင်မဲ့တွေကိုယ့်ရဲ့ team ကလူတွေကိုချစ်ရတဲ့လူတွေသိအောင်လေ share ပေးပါအောင်လို့စင်က request လုပ်ပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ် thank you bye